X9a တော့ငါကျွန်တော်တို့ကိုယ်တိုင်တော်တော်လေးသဘောကျတဲ့ဖုန်းတစ်လုံးဖြစ်ခဲ့တယ်နော် pre-order မှာဆိုလို့ရှိရင်လည်းလက်မလဲအောင်ရောင်းရတဲ့ model ဆိုတော့ X9a ပြီးတော့ဘာလာလဲဆိုတော့ X9b ဆိုတဲ့ကောင်လာတယ်နောက်ထပ်သူ့ရဲ့မျိုးဆက်သစ်ပေါ့နော်မြန်မာနိုင်ငံကလည်းဒီကောင်တွေဝင်လာတော့မယ်ဆိုတော့ဒီဖုန်းအသစ်ကဘာတွေပိုကောင်းလဲတကယ်ရော X9a ထက်ပိုတာရဲ့လားအဲ့ဒါကိုကျွန်တော်တို့တူဆက်ကြည့်လိုက်မယ် Okay ချီးပြင်းရှောက်တဲ့ကြိုးဆိုပါတယ် Honor ရဲ့ X9a မှာအဓိက main selling point ကဒီကောင်ကပေါ့တာပေါ့နော်ပေါ့ပပနဲ့ hand feeling အရာဒီကောင်ကိုင်းလို့ကောင်းတာပြီးတော့ AMOLED curved display လည်းဖြစ်မယ်ပြုတ်ကြလဲဘာမှမဖြစ်တဲ့လောက်နီးပါအကျန်းခံတယ် form factor နဲ့ရှင်ရင် battery တော်တော်လေးခံဆိုတော့ X9b မှာလည်းအဲ့ဒီ main selling point တွေကိုသူတို့ပိုကောင်းအောင်လုပ်ပေးလာတဲ့အပြင် X9a မှာနည်းနည်းအားနည်းခဲ့တဲ့ camera နဲ့ performance ကိုပါသူတို့ use ဆိုင်ပေးလာတာရှိတယ်ဆိုတော့ design နဲ့ hand feeling အရာမှာ X9b နဲ့ X9a နဲ့ကဘာမှသိမှုကွာဘူးအနောက်ဘက်က camera back အဝိုင်းပုံစံရောဒီကြောဘက်က back cover ကိုခုံးထားတဲ့ပုံစံရောတူတူပဲ ring မှာ metal ပုံစံမျိုး bump လေးပါလာတာပဲကွာသွားတယ်ဒါ plastic back ကိုမှ texture ကလည်းသူကလက်ရမထင်တဲ့ frosted glass ပုံစံမျိုးX9a တုန်းကလည်းအရန်မပြောင်းလဲသွားဘူးဆိုတော့ X9a ကိုကြိုက်မယ်ဆိုလို့ရှိရင် X9b ကိုလည်းတေချာပေါက်ကြိုက်လိမ့်မယ် X9a ကိုမကြိုက်ဘူးဆိုရင်ဒီကောင်ကိုလည်းကြိုက်မှာမဟုတ်ဘေးပေါင်တွေကဒီကောင်ကပါတယ်ဆိုပေမဲ့သူကအကျန်းခံလိမ့်မယ်ဆိုတဲ့ vibe မျိုးရတယ်7.9mm နဲ့ 8mm နဲ့ဆိုတော့ X9a တုန်းကနဲ့အထူကအတူတူလောက်ပဲအလေးချိန်မှာ185 gram ကနေ185 gram ဖြစ်သွားတယ်ဆိုတော့တော်တော်လေးပေါ့တယ်ဆိုတာအနေပြီးတော့မဆိုးပါဘူးပေါ့ပါတယ်ဆိုတဲ့အနေထားဖြစ်သွားတာပေါ့နော်10 gram လောက်ပိုလေးတာဒီဖုန်းမှာဆိုရင်ကျွန်တော်တန်တယ်လို့မြင်တယ်ဘာဖြစ်လို့လဲဆိုတော့ဒီကောင်က battery က9100 mAh ကနေ9800 mAh ဖြစ်သွားတာ9800 mAh ဖုန်းတစ်လုံးက185 gram ဆိုတာကျွန်တော်တို့မြင်မမြင်ဘူးဒီ battery နဲ့က normal user တွေဆိုရင်3ရက်လောက်အေးဆေးခံတဲ့သဘောမှရှိတယ်ပုံမှန်မြင်နေကြ 8.5mm လောက်ထူပြီးတော့ဒီ195 200 gram လောက်ရှိတဲ့ဖုန်းတွေမှာတော့9000လောက်ပဲပါတာဒီ size မှာဒီ battery life နဲ့က very good အဲ့ဒါကိုထက်ခါကိုပြောတာဒါပေမဲ့အရင်တုန်းက40 watt fast charging ပါရာကနေပြီးတော့35 watt fast charging တော့ပြန်ဖြစ်သွားတယ်ဒါတော့နည်းနည်းလေး downgrade ပေါ့ display မှာအရင် X9a မှာတော့ 1080p ကနေပြီးတော့ X9b မှာ 1.5k ဖြစ်သွားတယ်ဆိုတော့မတိမတာလေးပို့ပြီးတော့ sharp ဖြစ်လာတယ်peak brightness ကလည်း800 nits ကနေ1200 nits အထိတိုးလာတယ်။သူက curve ဖြစ်တဲ့ပုံစံကလည်းအရင် X9a နဲ့အတူတူပဲ။သူ့မှာပါတဲ့ in-display fingerprint scanner ကလည်းမြန်တယ်။တိလည်းတိကြတယ်။ပြီးတော့ panel quality ကတော်တော်လေးကောင်းတယ်။ဆိုတော့ multimedia consumption တွေပဲဖြစ်ဖြစ်ရုပ်ရှင်ကြည့်တာတို့ game ဆော်တာတို့အလုံးဝအရသာရှိတဲ့ display လို့ပြောလို့ရတယ်။အကျန်းခံတဲ့ဘိုင်းမှာလည်းဒီ X9b မှာ X9a လိုမျိုးမဟုတ်ဘဲနဲ့သူမှန်နေအကျန်းခံတာမဟုတ်ဘူး။ frame နဲ့ internal component တွေကိုပါသူတို့ကာကွယ်ပေးတဲ့3 level protection ဆိုတဲ့ကောင်ထည့်ပေးထားတယ်လို့ပြောတယ်ဆိုတော့ body မှာသူက micron size အပေါက်သေးသေးလေးတွေပါတဲ့ cushioning material တမျိုးထည့်ထားတဲ့အခါကျတော့ပြုတ်ကျတဲ့ impact ကိုသူက 1.2 times အထိပို့ပြီးတော့စုပ်ယူနိုင်တယ်လို့ပြောတယ်အကျန်းခံတာကိုစာရွက်ပေါ်မှာပြောရတာစားရတယ်ပေါ့နော်ဆိုတော့ဟုတ်မဟုတ်ကတော့ကျွန်တော်တို့စမ်းကြည့်မှသိရမယ်ပေါ့ဆိုတော့စမ်းကြည့်ဖို့အတွက်ကို Honor ကကျွန်တော်တို့ကို indoor drop test ကိုပါပေးစမ်းထားတယ်အပြင်မှာတော့မလုပ်ပါနဲ့ကိုရေးတဲ့အထဲမှာတော့ခြိုင်းချပါတဲ့ဆိုတော့ဖုန်းကိုကျွန်တော်တို့ drop test လေးပြချကြည့်မယ်စိတ်ခိုင်မှာတော့ဆက်ကြည့်ဆိုတော့ speaker က X9a မှာတော့ငါလိုပဲသူက mono speaker ဖြစ်နေတော့မယ် Honor က stereo speaker ထည့်ဖို့ထက် battery ပိုခံမှုကိုသူတို့ရွေးချယ်ထားပုံရတယ်ဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးတော့တိုးတက်လာတယ်လို့ပြောလို့ရပေမဲ့စိတ်ထဲမှာမတင်မကျဖြစ်နေသေးတာကတော့ performance ပဲ Snapdragon 6 Gen 1က 4nm architecture ဖြစ်သွားပြီးတော့အရင်ဒီ X9a မှာတော့ငါပါတဲ့ 6nm Snapdragon 695 ထက် CPU မှာ 30% လောက်ပိုကောင်းတယ်ဒါပေမဲ့ TSMC fabrication နဲ့မဟုတ်ဘဲနဲ့ Samsung fabrication နဲ့ဖြစ်တဲ့အတွက်တာမန်ပိုင်းကိုတော့နည်းနည်းလေးစိတ်ပူတယ်ပြီးတော့ကျွန်တော်တို့ပေးထားတဲ့ unit က benchmark app တွေ install လုပ်လို့မရသေးဘူးဆိုတော့ stability score ကိုစမ်းပေးလို့မရနိုင်ဘူးဖြစ်နေတယ်ဆိုတော့လက်တွေသုံးတဲ့အချိန်မှာတော့ပုံမှန် usage မှာတော့ပူလာတာတို့ထစ်လာတာမျိုးတွေမတွေ့ရဘူးအဆင်ပြေပဲ game ဆော့ကြည့်တဲ့အချိန်မှာတော့နည်းနည်းလေးနှွေးလာတယ်အဲ့ဒါကိုသတိထားမိတယ်ပေါ့နော် frame drop ဖြစ်တာဘာညာမျိုးတော့မကြုံတိတ်ပြီးတော့များများဆဆပေါ့နော်ဆိုတော့ heavy game မှာဆိုရင်တော့အပြင် temperature နဲ့ game ကြဆော့လို့ကောင်းမှာမဟုတ်ဘူးဒါကျွန်တော်တို့အဲ့လိုထင်တယ်ပေါ့နော်ဒါပေမဲ့ဒီဈေးမှာဒီလောက် performance ရတာကြတော့လေတခြား brand တွေနဲ့ရှင်လိုက်ရင်လေတန်ပြန်ရော
ဆိုတော့ဘယ် game မှာဘယ် setting နဲ့ဆော့လို့ရလဲဆိုတာကိုကျွန်တော်တို့ခုဒီမှာစမ်းပြထားတယ်ဆိုကင်မရာမှာကအရင်တုန်းက64 megapixel main camera ကိုသူတို့108 megapixel ပြောင်းပေးထားတယ်။ကျန်တဲ့5 megapixel ultra wide နဲ့2 megapixel macro ကတော့အရင်အတိုင်းတူပဲ selfie မှာလည်းအရင်တုန်းက X9a မှာတုန်းကပါခဲ့တဲ့16 megapixel sensor ပဲ။ camera quality က mid range phone တစ်လုံးအနေနဲ့ပုံမှန်ပဲပေါ့ထူးချွန်နေဦးပေါ့နော်။108 megapixel မုန်းနဲ့ရရင်ဒီတွေပိုကျန်တာလွှဲရင် X9a တုန်းကထက်တိတိကျကျတိုးတက်လာတယ်လို့တော့ရင်မခံစားရအောင်။သူစိနဲ့သူကတော့အဆင်ပြေတာမှန်တယ်။ဆိုတော့ test shot လေးတွေကိုတစ်ချက်ဒီမှာကြည့်လိုက်ဆိုတော့အဆုံးသတ်ပြောရရင် X9a ကိုကသူ့ဈေးမှာတော်တော်လေးတန်ပြီးသားဖြစ်နေတော့ X9b မှာပိုကောင်းလာတာ real life မှာအရင်မသိတာဘူးဖြစ်နေတယ်အခုမှ X9b ကိုဝယ်မဲ့သူကကြတော့ဈေးသိမ့်မကွာတဲ့ဒီ6သိန်းခွဲဆိုတဲ့ဈေးမှာ battery ပိုခံမယ် specs အရ performance ပိုကောင်းမယ်ပိုအကျန်းခံတာရမယ်ဆိုတော့ကျွန်တော်အမြင်ကတော့ X9b ကလည်းရောင်းကောင်းမှာပဲ RAM က 12GB နဲ့ storage 256GB ရမယ် honor ဖြစ်တဲ့အတွက်ဒီ Google နဲ့ပတ်သက်တာဘာညာလဲအဆင်ပြေပြေသုံးလို့ရမယ်အယောင်ကရွေးချယ်စရာ3မျိုးရှိမယ် Midnight Black ရဲ့ Emerald Green ရဲ့ Frosted Glass texture နဲ့လာမယ် Sunset Orange ကကြတော့ Vegan Leather နဲ့ဖြစ်သွားမယ် Vegan Leather နဲ့မဟုတ်ပါဘူး Vegan Leather texture နဲ့ပေါ့ပြီးတော့ဒီကောင်က pre-order မှာရင်ပေးမဲ့လက်ဆောင်တွေလည်းအခုပြထားသလိုပဲ2သိန်းခွဲဝန်းကျင်မို့လောက်ရှိမယ်ဆိုတော့ခင်ဗျားတို့ရောဒီ Honor X9b ကိုဘယ်လိုမြင်လဲသဘောကျလား pre-order မှာပြည့်လိုက်မယ်လို့ရောထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့